တနင်္သာရီတိုင်းဒေသကြီးတဝဲမြို့နီးတဝဲဘိတ်လမ်းပိုင်းမိုင်းတိုင်အမှတ်3မိုင်လေးဖာလုံးမှာမေလ3ရက်နေ့ည10နာရီခွဲအချိန်ခန့်ကတိုယိုတာမက်ဒူအမျိုးအစားယဉ်တစီဟာအရှိန်မထိန်နိုင်ပေလမ်းနှပေးမှာရှိတဲ့တပ်တိုင်ကိုဝင်ရောက်တိုက်မိခဲ့မှုကြောင့်ရင်ပေါ်လိုက်ပါလာသူ2ဦးသေဆုံးပြီး2ဦးဒဏ်ရာအပြင်းထန်ရရှိခဲ့ပါတယ်။အဆိုပါရင်ဟာတန်ဃာရော်တပားနဲ့လူ3လိုက်ပါလာတာဖြစ်ပြီးတဝဲမြို့ဘက်ကနေဘိတ်မြို့ဘက်ကိုမောင်းနှင်လာစဉ်လမ်းနှပေးမှာရှိတဲ့တပ်တိုင်ကိုဝင်ရောက်တိုက်မိခဲ့ကမြောင်းတွင်ထိုးချသွားခဲ့ပြီးတဲ့နောက်စတင်တိုက်မိခဲ့တဲ့နေရာကနေပေးနေရကြော်ခန့်အထိလွင့်ထွက်သွားခဲ့ကြောင်းနဲ့အဲ့လိုလွင့်ထွက်သွားပြီးတဲ့နောက်မှာမြောင်းအတွင်းကနေထန်းပင်တွေကိုဆက်လက်တိုက်မိခဲ့ကကားတွင်းမှာရှိတဲ့လူတွေလည်းလွင့်ထွက်သွားခဲ့တယ်လို့အနီးမှနေထိုင်သူတွေကပြောကြခဲ့ပါတယ်။အဲ့ဒီရင်တိမ်မောက်မှုဖြစ်စဉ်ကြောင်းရင်မော်မာလိုက်ပါလာတဲ့တရဲချောင်းမျိုးတက်ရကုန်းကြောင်းတိုက်ကဆေးရတော့အရှင်သူမနတာရနဲ့မော်ရှိကုန်းရွာမှာနေထိုင်တဲ့ကိုတိန်ခန့်တို့နှစ်ဦးဟာနေရာမှာပဲပွေးချင်းပြီးသေဆုံးခဲ့ပြီးတီတုပြင်းရွာမှာနေထိုင်တဲ့မက်လက်လက်ဝင်းနဲ့ကိုစူးသူတို့နှစ်ဦးကတော့တရားပြင်းထန်စွာရရှိခဲ့တဲ့အတွက်တဝဲပြည်သူစေယုံကြီးမှာစိုးရင်ရတဲ့အတွင်းလူနာအဖြစ်တင်ပို့ခဲ့ရတယ်လို့သိရပါဗျ။ဖြစ်စဉ်နဲ့ပတ်သက်ပြီးအခင်းဖြစ်ရာကိုတွားရောက်ကူညီခဲ့တဲ့ဇဘူသီရိအရေးပေါ်လူနာတင်ရင်အသိရဲ့ဥက္ကဋ္ဌဖြစ်သူကိုနိုင်မျိုးတွင်ကအခုလိုပြောပါဗျ။တိမ်မောက်မှုနဲ့ပတ်သက်ပြီးတော့ဟိုရရှိတဲ့တင်းရတော့ဒီနောက်ဆုံးရရှိတဲ့တင်းရကျွန်တော်တို့ဇီယိုလာတဲ့အခါမှာည10နာရီနဲ့40နဲ့10မိနစ်မှာကျွန်တော်တို့ဇီယိုဖုန်းဝင်လာပါတယ်ဒီကဒုနဲ့ဒီနိုင်တာကြောင့်မှာဒီကာလစီတိမ်မောက်ပြီးတော့ကာလစီတိမ်မောက်ပြီးတော့လူတွေအသေးပတ်ဖြစ်နေတဲ့ဆီတင်းရတော့ကျွန်တော်တို့ကျွန်တော်တို့စီစီရေးပေါ်လူနာကူညီတဲ့ဆောင်ရွက်ဖွဲ့နေပြီးတော့မှလူနာတင်းရ5စီးနဲ့ချက်ချင်းကျွန်တော်တို့ဆက်လာပါတယ်ဆက်လာတဲ့ချိန်ကျတော့အဖြစ်ဖြစ်တဲ့အဖြစ်ဖြစ်တဲ့နေရာရောက်တဲ့ချိန်ကျတော့အမတန်ကောတဘောအပေါဝင်တန်ကောတဘောပေါဝင်နောက်ယောက်ျားလေးတို့ပါဒီနေရာမှာပွဲချင်းပြီးသိဆုံးနေတယ်ပြီးတော့နောက်ထပ်နှစ်ယောက်ကြတော့တစ်ယောက်ကတော့ဟိုလေဘင်းမှာဟိုလေဘင်းမှာပေါပြက်တန်ရပဲဥကောင်းဟိုပေါ့နော်ဒီဟိုတီခွဲအဲ့တာလို့ပေါ့နော်အဲ့လိုဖြစ်နေတယ်နောက်တစ်ယောက်ကတော့ဒီဥကောင်းခွဲနေတာပေါ့ခေါင်းခွဲနေတာပေါ့နော်အဲ့လိုမျိုးမြို့သမီးတူပေါ့နော်စုစုပေါင်းယောက်ျားလေး3ဦးနဲ့မင်းလေးတူပေါ့နော်အဲ့ဒီလေးဦးကိုကျွန်တော်တို့ဟိုတဝဲပြည်သူစေဝန်ကြီးကိုဒီချက်ချင်းတွဲပြောင်းရေးပေါ်ပြည်သူမှုလုပ်ပြီးတော့တော့တွဲပြောင်းပေးထားပါတယ်အခုလက်ရှိတော့ကျွန်တော်တို့အခုခက်ဖြစ်ပေါ်တဲ့နေရာမှာကျွန်တော်တို့အခုလက်ရှိတော့ကက်ဆယ်လုပ်နေတော့မှရှိပါသေးတယ်ရင်မတော်တဆမှုဖြစ်ပွားခဲ့ရာကိုတဝဲမျိုးဇဘူသီရိအရေးပေါ်လူနာတင်ရင်အသင်းညောင်စင်ဇဘူလူနာတင်ရင်အသင်းတက်ချင်နီနဲ့မိသက်တပ်ဖွဲ့တို့ကလူနာတင်ရင်တွေနဲ့လာရောက်ကူညီခဲ့တယ်လို့သိရပါဗျ။